မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြမှာပါခင်ဗျာလက်တလောသတင်းတချို့ကြောင့်မြန်မာပြည်သူလူထုတစ်ရက်လုံးအနေနဲ့အလွန်ဆုံးရင်ပူပန်မှုမရှိကြစေဖို့နဲ့ညီနောင်မဟာမိတ်သုံးဖွဲ့အနေနဲ့ဘုံဤမှန်းချက်အလုံးစုံပြေဝတဲ့အထိလှုပ်တင်လှုပ်ထိုက်တာတွေကိုမြန်မာပြည်သူလူထုတစ်ရက်လုံးနဲ့လက်တွဲကလှုပ်ဆောင်သွားမှာဖြစ်ကြောင်းညီနောင်မဟာမိတ်သုံးဖွဲ့ကမင်းညမှာထုတ်ပြန်ပါတယ် MNDAA TNL AA ညီနောင်မဟာမိတ်သုံးဖွဲ့နဲ့စစ်ကောင်စီကိုယ်စားလှယ်တွေဒီဇင်ဘာလ17ရက်ကတရုတ်အစိုးရရဲ့ကမကဋ္ဌလုပ်မှုနဲ့တရုတ်နိုင်ငံမှာတွေ့ဆုံဆွေးနွေးခဲ့ပြီးနောက်တစ်နေ့မှာညီနောင်မဟာမိတ်သုံးဖွဲ့ကထုတ်ပြန်လာတာပါညီနောင်မဟာမိတ်သုံးဖွဲ့ရဲ့10နှစ်ခွန်စစ်စင်ရေးဟာရည်မှန်းထားတဲ့အတိုင်းစစ်ကောင်စီရဲ့စစ်စခန်းတွေပြည်သူလူထုကိုဒုက္ခပေးနေတဲ့လက်နက်ကြီးစခန်းကုန်းတွေကိုတစ်ခုပြီးတစ်ခုတိုက်ထုတ်ရင်းဆက်လက်ရွေးရှားနေကြောင်းတပွဲချင်းစီရဲ့ရည်မှန်းချက်နဲ့သုံးဘွဲ့စလုံးရဲ့စူပေါင်းရည်မှန်းချက်တို့ဟာအတိုင်းအတာတစ်ခုထိပြည့်ဝခဲ့ပြီဆိုပေမဲ့အလုံးစုံသောရည်မှန်းချက်တွေပြည့်ဝဖို့အတွက်တော့အချိန်ကာလတစ်ခုထိဆက်လက်စူးစမ်းတိုက်ပွဲဝင်ရအောင်မှဖြစ်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တပြိုင်နက်တည်းမှာပဲစစ်ကောင်စီရဲ့ဖိနှိပ်မှုဒဏ်ကိုမျိုးဆက်တစ်ခုပြီးတစ်ခုခံစားခဲ့ကြရတဲ့မြန်မာပြည်သူလူထုတစ်ရက်လုံးကမျှော်လင့်တောင်းတနေတဲ့နိုင်ငံရေးရည်မှန်းချက်တွေကိုမိမိတို့အနေနဲ့ဘယ်အခါမှလိလိရှုသွားမှာမဟုတ်တဲ့အပြင်နောက်လှည့်ပြီးသွားမဲ့သူတွေမဟုတ်ကြောင်းညီနောင်မဟာမိတ်သုံးဖွဲ့ကအတိပေးထုတ်ပြန်ထားပါတယ်။ဒီဇင်ဘာ17ရက်ဆွေးနွေးချက်အသေးစိတ်ကိုစစ်ကောင်စီနဲ့မဟာမိတ်သုံးဖွဲ့ကထုတ်ဖော်ပြောဆိုကြတာမရှိသေးပါဘူး။ဒါပေမဲ့အပြစ်ခတ်ရစဲရေးကိုဒီဇင်ဘာလကုန်ထိထားရှိဖို့အပြင်စစ်အကျဉ်းသားနဲ့ဆက်ဆက်ထိန်းသိမ်းထားမှုတွေကိုဖြစ်နိုင်တဲ့၍အ мян ဆုံးလဲလဲကြဖို့လဲဆွေးနွေးရမှာပါဝင်တယ်လို့သတင်းတွေထွက်ပေါ်နေပါတယ်။နှစ်ဖက်ဆွေးနွေးမှုတွေအပေါ်အသေးစိတ်မသိရသေးပေမဲ့စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဇော်မင်းထွန်းကတော့တရုတ်နိုင်ငံအကူအညီနဲ့ညီနောင်မဟာမိတ်အဖွဲ့တွေကိုတွေ့ဆုံဆွေးနွေးနိုင်ခဲ့ပြီးဒီဇင်ဘာလကုန်မှာနောက်တစ်ချိန်တွေ့ဆုံဖို့ရှိတယ်လို့လည်းစစ်ကောင်စီထိန်းချုပ်တဲ့မီဒီယာတွေမှာပြောထားပါတယ်ခင်ဗျာ။ပဲခူးတိုင်းရွှေကျင်မြို့နယ်ကကွန်ဖဲ့ရွာအနီးမှာရှိတဲ့စစ်ကောင်စီအခြေစိုက်တပ်စခန်းကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ဗမာပြည်သူလွတ်မြောက်ရေးတပ်မတော် BPLA တို့ပါဝင်တဲ့မဟာမိတ်အဖွဲ့ကဝင်ရောက်စီးနှင်းစဉ်စခန်းတွင်းကစစ်ကောင်စီတပ်ဖွဲ့တွေကစခန်းစွန့်ခွာသွားတယ်လို့ဒီဇင်ဘာ12ရက်ကထုတ်ပြန်ပါတယ်။ဒီဇင်ဘာလ10ရက်မှာဝင်ရောက်စီးနှင်းခဲ့တာပါ။ပုံမှန်ရှိနေတဲ့အင်အား20လောက်နဲ့စစ်ကိုရောက်ရှိလာတဲ့30လောက်ဟာတော်လိုင်းတပ်ဖွဲ့တွေကသွားရောက်တိုက်ခိုက်ချိန်မှာပဲစွန့်ခွာထွက်ပြေးသွားတာလို့ BPLA ပြန်ကြားရေးတာဝန်ခံက DPP ကိုပြောရတယ်။စခန်းတွင်းကိုဝင်ရောက်စီးနှင်းပြီးတဲ့နောက်စခန်းတွင်းမှာကြန့်ရှိခဲ့တဲ့အတုံးဆောင်တွေရိတ်ခါတွေနဲ့ဆက်ပစ္စည်းတွေကိုလိုက်လံသိမ်းဆည်းခဲ့ပြီးစံစီပဲနဲ့စားတောက်ကုန်ပစ္စည်းတွေကိုပြည်သူလူထုထံပေးအပ်ခဲ့တယ်လို့ဆိုပါတယ်။ဒါအပြင်စစ်ကောင်စီတပ်စခန်းတွင်းကမိုင်းတွင်းနဲ့ရှင်းလင်းတာ၊နေမြေရှင်းလင်းတာ၊အဆောက်အုံနဲ့ဘန်ကာတွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်ဘက်ကအသေးဆုံးများလာတဲ့အတွက်အင်အားချိနဲ့လာပြီးမြို့နယ်အနီးဆက်ဆုံးတပ်စခန်းတွေမှာသာအင်အားပေါင်းပြီးခြေကုပ်ယူထားရတယ်လို့မြေပြင်တော်လိုင်းရဲဘော်တရားကသူ့ရဲ့အမြင်ကိုပြောပါတယ်ခင်ဗျာ။ရခိုင်ပြည်နယ်မှာစစ်ပေးရှောင်ဦးရေ2000ကျော်အထိရှိလာနေပြီးအခြေခံစားနပ်ရိက္ခာအတုံးဆောင်နဲ့ဆေးဝါးတွေအရေးပေါ်လိုအပ်နေတယ်လို့လူမှုကွန်ရက်အဖွဲ့ကပြောပါတယ်ဒီသတင်းကိုတော့လင်းအင်္ဂါပေးပို့ထားတာပါခင်ဗျာနိုဝင်ဘာလ13ရက်ကစတင်ပြီးတိုက်ပွဲတွေပြင်းထန်နေတဲ့ရခိုင်ပြည်နယ်မှာဒီဇင်ဘာလ10ရက်ဒီစစ်ပေးရှောင်ဦးရေ2000ကျော်ရှိလာနေပြီလို့လူမှုကွန်ရက်အဖွဲ့ကသိရပါတယ်ပေါတော်မြို့နယ်က6000 8000ကျော်ပုံနာကျွန်းမြို့နယ်က9000ကျော်မင်းမြမြို့နယ်က2000ကျော်ရှိနေပြီးစစ်တွေမောင်တော်ကြောက်တော်မြောက်ဦးမြေပုံနဲ့အမ်းစတဲ့မြို့နယ်တွေမှာလည်းစစ်ပေးရှောင်9000လောက်ဟာဘေးလွတ်ရာကျေးရွာတွေမှာခိုးလုံနေကြရတယ်လို့သိရပါတယ်စစ်ကောင်စီကလက်ရှိအချိန်ထိလက်မှတ်ဆက်သွယ်ရေးတွေအားလုံးကိုပိတ်ဆို့ထားတဲ့အတွက်ကုညီထောက်ပံ့ရေးအဖွဲ့တွေလည်းကုညီလို့မရနိုင်တာကြောင့်စစ်ရှောင်တွေအတွက်အရေးပေါ်ကုညီတွေလိုအပ်နေတယ်လို့သိရပါတယ်ကျမတို့ညီကိုမောင်နှမမိသားစုတွေနဲ့ရွာသူရွာသားတွေအားလုံးအခက်အခဲတွေမျိုးစုံနဲ့ထွက်ပြေးလာခဲ့ကြရတာပါကျမတို့ရွာကိုစစ်တပ်ကတနက်နဲ့ဝင်ပစ်လို့ကြောက်လန့်ပြီးတော့ထွက်ပြေးလာခဲ့ကြရတာပါအခုဘုန်းကြီးကျောင်းတစ်ခုမှနေထိုင်နေရတာဆိုတော့အခက်ခဲတွေလည်းအလွန်တွေ့နေရပါတယ်တမန်တလင်းမှလည်းအိတ်နေကြရတယ်စားရတာကတော့ဖြစ်တယ်လို့စားတောက်နေရပါတယ်အတော်လေးကိုဒုက္ခတွေ့နေရပါတယ်ပေါတော်မြို့ပေါ်မှာနိုဝင်ဘာလ16ရက်ကစတင်ပြီးစစ်ကောင်စီတပ်နဲ့ရခိုင်တပ်တော်အေအေတို့တိုက်ပွဲပြင်းထန်နေတာရပောင်း20ကျော်ကြာမြင့်လာပြီးကြီးရပောင်း20ကျော်ဟာမြို့ပေါ်နဲ့နီးကပ်နေတဲ့အတွက်စစ်ကောင်စီတပ်ရဲ့လက်နက်ကြီးလက်နက်ငယ်အန္တရာယ်ကိုစိုးရိမ်ရတဲ့အတွက်ဒေသခံတွေဟာဘေးလွတ်ရာကိုရွာလုံးကျွတ်ထွက်ပြေးနေကြရပါတယ်။အခုလိုဒုက္ခရောက်နေတဲ့ပြည်သူတွေအတွက်တပ်ဆိုင်ရာအာဏာပိုင်တွေအနေနဲ့လူမှုကူညီရေးအဖွဲ့တွေကိုတွားဟိလာရေးလွယ်ကူအောင်လုပ်ပေးမယ်ဆိုရင်စစ်ရှောင်တွေအတွက်အကူအညီတွေဖြစ်လာနိုင်တယ်လို့ပေါတော်မြို့ကလူမှုအဖွဲ့အစည်းတစ်ခုရဲ့တာဝန်ရှိသူကပြောပါတယ်။သူတို့စစ်ပေးချောင်တဲ့နေရာတွေမှာလည်းဘလို့မှနော်သူတို့အစင်းသေးမဖြစ်ဘူးနောက်ကြွားတွေဖြစ်တဲ့အတွက်နေတွေဖြစ်နေတဲ့အခါကျတော့ဒီ
一对面面特别来一下，三年一卡啥不呢？哦，龙老五不呢？龙老五没修，开开苗种的事的。然后的话嘞，哎，路里批的你他没有嘛？啊，户啊，多一来一个话啥啥不呢？啊，公路背书他嘞，你看，跟着他嘞，你他批的对，不罗马公民呢，你他没修呢？啊，一到一来嘞，多少里一嘞，你他批来嘞，对，随便想你是路线的。啊，过了永别嘞，你他没有嘛？三年一卡开开哦，然后底下的五路点不呢？底下开开的对吧？还有中队你啊嘞，出来哈里古，就那路加比尼啊话的个呢？浙江的大家，一看这边的龙马系列，公粮一两的个备受他的对，也怕过年给咱一块子的吧，多了龙马呗。浙江的啊，稍微的不木开开那边，上下的对，女人的，少的也不女人的啰嗦吧的。在外面批判的嘞，你那样的个是别想的哈。在别人的跟龙马，你这样就样的个，啥东江的呢？碰见江的嘛，命中苦龙的家样的，落地也吧的。啊，苦苦七年啊，这工资啊，这阿爹的吧。咱罗地啊，苦咱那老的，咱那下的哇。我们那么老么，伢罗去吧。公司弄起来个，来的吧的，朋友陪他罗，哎啦，咱那下路咱那钱都钱在个，啥路么老无些，哎罗想起来个，比啥玩意儿都比什么都牛。咱罗地啊，苦的来的吧的，陪他罗罗些罗陪他的，哎啦，叫么罗啊，免受咱罗路宽窄不罗吧。这看得着一个，你们那是同一个傻逼，谁讲是也是干的个，都是先打开那边。谁讲是这边个来，你打开那边，你太阳庙那就要的个。人家就是呢，你要伢把伢那别看你来路，你大概你是个第二把嘞，这种另一把。TPP 有面单家，那送伢的人那个收啥个伢了吧？阿龙我结束这嘛，看伢，这哪个老说的吧？